မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့ငချင်းချက်စားကြရအောင်နော်ဒီမှာငချင်းကိုသတ်ဆင်ထားတယ်အကြီးကုန်တွေလည်းဘာမှမရှိတော့ဘူးနော်ဒီလိုသတ်ဆင်ထားပြီးပြီဆိုရင်ချင်းငန်းဆက်ကလေးချက်စားဖို့အတွက်ဒီမှာတရသီးစိမ်းရဲ့နော်တရသီးစိမ်းကိုလည်းဒီမှာပါလှီထားတယ်ငြက်သီးစိမ်းထောင်းထားတယ်ချစ်သူအနီးဖြူအားလုံးကိုအစင်သစ်လုပ်ထားတယ်နောက်ပြီးတော့ငပိစိမ့်စားလည်းထည့်ပြီးတော့ချက်မယ်အဲ့တော့ပထမဦးဆုံးငါးကိုအရသာနှိပ်လိုက်ကြရအောင်နော်အခုစားကိုအရင်ထည့်လိုက်ပါမယ်နောက်ပြီးလို့ရှိရင်ဒါကတော့စနွေးမှုတ်ပါစနွေးမှုတ်ထည့်လိုက်ပါမယ်ပြီးပြီဆိုလို့ရှိရင်ဒါကတော့ဟွန်တချီငါးမှုတ်ဖြစ်ပါတယ်ပြီးပြီဆိုလို့ရှိရင်တော့ဒါကတော့ငပိစိမ့်စားပါငပိစိမ့်စားကိုလည်းကျွန်မယူရလာတဲ့ချိန်ခွင်တစ်စိတ်ကိုတုံးပါတယ်နော်ကဲသူတို့ကိုအရသာနေပေးမယ်ဒီလိုမျိုးငါ့ကိုအရသာနေပေးနေတဲ့အချိန်မှာပဲဟိုဘက်မှာလည်းမိဖို့အိုးကိုပူအောင်မိဖို့ပေါ်မှာတင်ထားလိုက်ပါနော်ဒါဆိုလို့ရှိရင်တော့စီထည့်ပြီးရင်စီပို့ဖို့အတွက်ကိုကျမတို့အချိန်ကြာကြီးစောင့်ကြမလို့တော့ဘူးပေါ့နော်ငါအရသာကိုနှက်ဆက်အောင်ဒီလိုမျိုးနေပေးမယ်နော်ငချင်းကိုစားနေကြစီပြန်ဟင်းနေငချင်းကြော်နှက်ငချင်းကြော်ဒီလိုပုံစံမျိုးတွေကစားနေရတာရိုးပြီဆိုတော့ဒီလိုမျိုးချင်းဆက်ကလေးတောက်ဆန်းသဘောလေးပေါ့နော်ချက်စားကြည့်ကြရအောင်နော်ဒီမှာတရသီးစိမ်းချစ်ချင်းလေးရရှားတယ်ရဖို့ပါတစ်ခါတလေမှရတယ်ခါမှာတရသီးစိမ်းချစ်ချင်းလေးရတော့မှဒီငချင်းကစီများတဲ့အတွက်စီပြန်ဟင်းချက်စားရင်ဤတယ်အဲ့တော့မအီတော့အောင်တရသီးစိမ်းနဲ့နောက်ပြီးတော့အယောင်တင်မှုန့်ပိုင်းလေးကျွန်မမသုံးဘဲနဲ့ငပိနဲ့ငရုတ်သီးစိမ်းနဲ့အရသာနဲ့ပဲချက်မယ်နော်ပြီးတော့အရေတောက်လို့ရအောင်လို့လည်းချက်မယ်အခုပထမဦးဆုံးအိုးပူပြီးဆိုလို့ရှိရင်တော့စီထည့်လို့ရပါပြီနော်စီရလည်းအများကြီးထည့်တာမျိုးမဟုတ်ဘူးပေါ့နော်ကျမတို့စီတက်လို့ရလောက်အောင်ဟိုပဲထည့်မယ်ဘာဖြစ်လို့ဆိုတော့ဒီဟင်းကအရေတောက်လည်းဖြစ်အောင်လို့ချက်တာဆိုတော့နော်အခုစီကိုထည့်ထားပြီးတော့စီပူလာပြီဆိုတော့မှကျမတို့အခြားဒီပြင်ဘောနော်ဆောနာရောကစက်သွန်လှီးထားတာတွေစက်သွန်ဖြူထောင်းထားတာတွေထည့်မယ်အခုပထမဦးဆုံးတာကစက်သွန်ဖြူထောင်းထားတာကိုထည့်လိုက်တာပါစက်သွန်ဖြူမစီတက်လိုက်တယ်ဆိုလို့ရှိရင်ပဲဆောနာရောကအိုးလာလဲကောင်းပူနေပြီစီရလဲကောင်းပူနေပြီဆိုတော့ခဏပဲပေါ့နော်အခုနောက်ထည့်လိုက်တာကတော့ငရုတ်သီးစိမ်းထောင်းထားတာငရုတ်သီးစိမ်းကိုလည်းကျွန်မညက်နေအောင်ထောင်းတာမျိုးမဟုတ်ဖ ೇನೆ မညက်တညက်ပဲထောင်းထားတာပေါ့နော်ငရုတ်သီးစိမ်းဆက်ကလေးနဲ့စားကြရအောင်သူဒီမှာငရုတ်သီးစိမ်းအစိမ်းနဲ့ပျောက်သွားတဲ့အထိကျမတို့မှွေပေးနေမယ်အဓိကတော့စီကနည်းနည်းလေးပဲထည့်ထားတဲ့အတွက်ကြောင့်မို့လို့လေမှွေတဲ့အခါကျလို့ရှင်တော့အောက်ကိုကပ်မသွားအောင်လို့ပေါ့နော်စက်တိုင်းမှွေပေးနေရတယ်ဘာလို့ဆိုစီနေတဲ့အတွက်ကြောင့်မို့လို့လေပြီးပြီဆိုရင်တော့ဒီမှာအရှောင်လေးလှအောင်လို့စနစ်မှုတ်ထည့်လိုက်တယ်နော်ပြီးပြီဆိုလို့ရှိရင်တော့ဒါကတော့ကျက်သွန်အနီပါကျက်သွန်အနီကိုနှုတ်ဆင်းထားတာထည့်လိုက်တယ်ကျမကတော့ကျက်သွန်အနီတွေပါကိုထောင်းလို့မရှိဘူးလည်းနဲ့ပဲဆင်းတဲ့အခါကျလို့ရှိရင်နှုတ်ကလေးတွေဖြစ်အောင်ဆင်းတယ်ထောင်းလို့ရှိရင်အရေတွေထွက်လာခဲ့ပြီးတော့ဒီဥစ္စာစီတက်တဲ့အချိန်မှာအချိန်အရန်ကြာတဲ့အတွက်ကြောင့်မလို့ပေါ့နော်ကဲအခုမှအိုးမကအောင်တော့နာလေးမှွေပေးနေဖို့လိုတယ်နော်အဓိကကတော့စီတက်တဲ့အချိန်မှာဗမာဟင်းတို့အိန္ဒိယပုံစံဟင်းတွေပုံချက်တဲ့အခါမှာစီတက်တဲ့အခါမှာစိတ်ရှည်ဖို့တော့လိုအပ်ပါတယ်စီတက်တာမနာဘူးဆိုလို့ရှိရင်ဟင်းကအနှစ်လည်းမဖြစ်သလိုမျိုးအစိမ့်နိုင်ကြီးတွေလည်းရှိနေတတ်တဲ့အတွက်ကြောင့်မလို့စီတက်တဲ့အချိန်ကတော့အရေးကြီးပါတယ်နော်တရုတ်ဟင်းတွေချက်သလိုမျိုးမမြန်ဆန်ပါဘူးတရုတ်ဟင်းတွေကတော့စီတက်စရာလည်းမလိုတဲ့အခါကျမှတော့ဒီဥစ္စာအတွက်အချိန်ပေးစရာမလိုဘူးပေါ့နော်ဗမာဟင်းသမင်းပုံစံချက်မယ်ဆိုရင်တော့စီတက်တာကအချိန်ပေးရပါတယ်သူ့ချက်သွန်တွေအကုန်လုံးနူးဣသွားတဲ့အထိနောက်ပြီးတော့ဒီအစိမ့်နဲ့နေလည်းပျောက်သွားတဲ့အထိကိုတော့စီတက်ပေးရတာပေါ့နော်ကဲမိဘဘမနာလေးတော့မှွေပေးဖို့လိုအပ်တယ်နော်ဘာလို့ဆိုတော့အောက်မှာသူကကတ်သွားနိုင်တယ်စီအရန်နေလို့ပါ
အခုဒီလိုမျိုးနွန်းလာပြီပေါ့နော်ထွေးလေးအနေထားဖြစ်သွားပြီဆိုလို့ရှိရင်တော့ငပိစိမ့်စာထပ်ထည့်လိုက်ပါမယ်ဒီနေ့ကတော့ချက်တဲ့ဟင်းကတော့ပတ်ဝန်းကျင်နည်းနည်းလေးတော့ဒုက္ခပေးတဲ့ဟင်းပေါ့နော်အနန်းကအရန်ကိုပြင်းနေဘာဖြစ်ဆိုတော့ငပိရလည်းပါတယ်ငြူပြီးစိတ်ရလည်းပါတယ်စီရလည်းနဲတဲ့အခါကျတော့သူကလေတအားအနက်ငြူပြီးစိတ်ရဲ့အနက်ပေါ့နော်တအားထွက်လာတာနည်းနည်းမှုန်တာပေါ့နော်ဒါပေမဲ့ဒီဟင်းကတော့တကယ်ကိုစားကောင်းတဲ့ဟင်းပါပဲနော်ကဲအခုလိုမျိုးဒီစီတက်တာတွေအလုံးရသွားပြီဆိုလို့ရှိရင်တော့တန့်စင်ထားပြီးသားဖြစ်တဲ့ဆိုတော့အရသာနေထားတဲ့ငါးတွေအလုံးကိုထည့်လိုက်လို့ရပါပြီဒါကဒီလိုမျိုးစုတဲ့အစီလဲများတယ်ဆိုတော့ငါးတွေကိုပေါ့နော်စီပြန်ချက်ရတာဤတယ်ဆိုလို့ရှိရင်ဒီလိုမျိုးအပြောင်းလဲလေးပေါ့နော်ချက်စားကြည့်ပါစားလို့အရင်ကောင်းတယ်တော့ဘာဖြစ်ဆိုတော့ငါးရဲ့အရာသားရဲ့အချိုးရဲ့တရတိရဲ့အချင်းရဲ့ငရုတ်သီးစိတ်ရဲ့အဆက်ကဲပေါ့နော်နောက်ပြီးတော့ငပိရဲ့ချိုးလဲငန်လဲငန်တယ်ပေါ့နော်ငပိရဲ့အရာသားရဲ့ဆိုတော့ဒါတကယ်စားကောင်းတဲ့ဟင်းတစ်ခွက်ဖြစ်တဲ့တကယ်ကိုပူရှာလေးနဲ့တောက်စားရင်ရစားလို့ကောင်းတယ်ကဲအခုငါးကိုဒါအထက်အောက်ပေါ့နော်လှန်ပေးပြီးတော့ဆွမ်းနာစီသက်ထားတယ်နဲ့လုံနေအောင်လှုပ်ထားပြီးပြီဆိုလို့ရှိရင်တော့အပေါ်ကနေပြီးတော့တရတီးပေါ့နော်တရတီးခလိထားတာတွေကိုထည့်လိုက်မယ်ကဲပြီးပြီဆိုလို့ရှိရင်တော့ဒီဥစ္စာကိုကျမတို့ဖုံလို့ရပြီရေလုံးဝမထည့်ပါနဲ့အောင်နော်ရေမထည့်သေးပဲနဲ့လုံးသွားသူ့ရေနဲ့သူပြန်လုံးသွားတဲ့အထိကျွန်တော်တို့မျိုးပေါ်မှာတင်ထားမယ်အခုဒီမှာပုံဖွင့်ကြည့်လိုက်တဲ့ခါမှာငါးကအယောင်ပြောင်းသွားပြီတရသီးလေးနည်းနည်းပျော့သွားပြီဒီလိုအချိန်ကြာတော့မှရေကိုထည့်မယ်ရေထည့်တာမစောဖို့လိုအပ်တယ်နော်ကဲသူ့ကိုရေကိုထည့်တဲ့အခါကျလို့ရှိရင်ကျမဒီငါးနေတရသီးတွေအကုန်လုံးမြုပ်သွားတဲ့အထိကိုထည့်ပေးမယ်ဘာဖြစ်လို့ဆိုတော့ဒီဟာကျမအရေများနဲ့ချက်တဲ့ဟင်းလေးဖြစ်တယ်ငါးနဲ့တရသီးကတော့အနှူးလွယ်ပါတယ်ပျော့မြန်တယ်ပေါ့နော်ဆိုတော့အဓိကကတော့ဒီလိုမျိုးစီပြန်ဟင်းနေပဲဖြစ်ပါစေဒီလိုဗမာဟင်းပေါ့နော်ပုံစံမျိုးချက်တယ်ဆိုရင်တော့ရေထက်မလောဖို့လိုအပ်တယ်အသားတွေငါးတွေကျမအမြဲတမ်းပြောပြပါတယ်ပေါ့နော်ဒီအသားတွေငါးတွေလုံသွားတဲ့အထိထားပြီးတော့မှဒီရေဆေးထားတဲ့ရေသူ့ရဲ့ဒီအသားတွေငါးတွေထဲထွက်လာတဲ့ရေကြက်ခန်းသွားပြီဆိုတော့မှကိုကရေကိုထည့်မယ်ဖွင့်ကြည့်လိုက်တယ်ဆိုလို့ရှိရင်အရာကပြောင်းနေပြီဒီလိုအချိန်ကြာတော့မှနှုတ်ဖို့အတွက်ကိုရေထည့်မယ်ကဲပြီးသူအုပ်ထားလိုက်ကြရအောင်ကဲအခုပေါ်ဆူနေပြီနော်ပေါ်ဆူနေပြီတရတီးတွေကလည်းအကုန်လုံးနှုတ်ဣသွားပြီးတော့နည်းနည်းသေးတဲ့အပိုင်းနေဆိုရင်ပျော့နှောင်းသွားပြီဒီလိုမျိုးတရတီးကလည်းဣပြီးပျော့သွားပြီပြီးတော့ငါးကလည်းနှူးနေပြီဆိုတဲ့အချိန်မှာဒီအချိန်မှာအရသာကိုမြည်ကြည့်ပြီးတော့ကိုလိုအပ်တယ်လို့မျိုးအပေါ့ညံပေါ့နော်ပြင်ပြီးပြီဆိုရင်တော့ဒီဟင်းတစ်ခွက်ကပြီးသွားပါပြီလုံးဝလည်းမခက်ခဲဘူးအရန်ကိုလည်းလွယ်ကူတယ်အလွယ်တကူလည်းရှာဖွေတွေးလို့ရတဲ့ပစ္စည်းတွေနဲ့ကြီးပဲအရသာရှိတဲ့ဟင်းတစ်မျိုးအမေတစ်မျိုးရရှိတာပေါ့နော်တကယ်ကိုအချိန်လည်းမကြာဘူးကိုအိမ်မှာကိုချက်စားတဲ့အခါကျတော့တဆန်ရှင်းလဲစားရတယ်နောက်ပြီးတော့ကုန်ကြစီလည်းအရန်ကိုနေပါတယ်အပြောင်းလဲမျိုးပဲပေါ့နော်ပြောင်းလဲပြီးတော့လည်းချက်ကြည့်လို့ရပါတယ်ဒါကတော့ဒီလိုမျိုးအစီလဲများတယ်စူတယ်ဆိုတဲ့ငါးတွေကိုဒီလိုမျိုးလေးပြောင်းပြီးတော့ချက်ကြည့်လို့ရပါတယ်အရန်ကိုလည်းအရသာရှိတဲ့ဟင်းတစ်ခွက်ပါအရေးလေးတောက်စားပြီးတော့လည်းစားလို့ရတဲ့ဟင်းတစ်ခွက်လေးဖြစ်တယ်ဆိုတော့ထမင်းမိတ်စစ်ပါနော်ကဲကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like and share လုပ်ပေးပါအောင်နော်ကျမရဲ့ကိုယ်ပိုင် website ဖြစ်တဲ့ chotsu.com မှာလည်းဝင်ရောက်ပြီးတော့ကြည့်ရှုအားပေးလို့ရပါတယ်ကြည့်ရှုပေးနေတဲ့တကယ်ချင်းတွေအားလုံးကြွရှင်ချမ်းမြေ့ပါစေရှင်